ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Innovative Creation Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့မျှဝေပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ Gmail အကောင့်ဘယ်လိုဖွင့်မလဲဆိုတာကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော် channel လေးကနေအမြဲတမ်းအသစ်တော့ design လုပ်နည်းတွေ Photoshop နဲ့နောက်ခံ background change နည်းတွေနောက်ခံပုံဝါးနည်းတွေပြီးတော့ဒီလိုပေါ့နော် Gmail တို့ Facebook တို့ဒါမျိုးတွေအသုံးပြုနည်းတွေကျွန်တော်မျှဝေပေးသွားမှာဖြစ်လို့ကျွန်တော် channel လေးကို like and subscribe လုပ်ပြီးအသစ်တင်တိုင်းသိရှိရအောင်ဘေးက notification ခေါင်းလောင်းလေးကိုနှိပ်ပေးထားကြပါကျွန်တော်ဒီနေ့မျှဝေပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ Gmail အကောင့်ဘယ်လိုဖွင့်မလဲဆိုတာကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်မှာကျွန်တော် Google ကနေကျွန်တော် create Gmail ဆိုပြီးတော့ကျွန်တော်နှိပ်ချလိုက်တယ်နှိပ်ပြီးတော့အဲ့ဒီ link နဲ့ဝင်လိုက်တယ်ဝင်ပြီးတော့ကျွန်တော်ဒီမှာ first name မှာfirst name ဆိုတော့ပထမဆုံးနာမည်ပေါ့ထိပ်ဆုံးကနာမည်ကိုရိုက်တယ်နောက်မှာနောက်ဆုံးကနာမည်ကိုရိုက်တယ် last name မှာကျွန်တော် Innovative Creation နာမည်လေးနဲ့ကျွန်တော် Gmail အကောင့်တစ်ခုဖွင့်ပြပါမယ်ဒီမှာတော့ကျွန်တော် Gmail address ပေါ့နော်ကျွန်တော်ဒီလိုနှိပ်တယ်မရအောင်ဆိုတော့ဘာဖြစ်လို့လဲဆိုတော့နာမည်တူတွေရှိနေလို့ဖြစ်ပါတယ်ကျွန်တော်ပြောင်းရိုက်ကြည့်မယ်ကျွန်တော်အောက်မှာသူပေးထားတဲ့ဟာလေးတွေကိုရွေးလိုက်မယ်အနည်းဆုံးကျွန်တော်ဒီနာမည်လေးကိုယူလိုက်မယ်ယူပြီးတော့ကျွန်တော် password တစ်ခုကိုသတ်မှတ်ရမှာဖြစ်ပါတယ် password ကိုကြိုက်တဲ့ကဏ္ဍမှာနော်ရှစ်လုံးပေါ့ရှစ်လုံးထက်များဒါမှမဟုတ်ရှစ်လုံးအနည်းဆုံးပေါ့နော်ဒီလိုမျိုး password လေးတစ်ခုကိုရိုက်ထည့်လိုက်ပါကိုထားချက်နဲ့ password ထည့်လို့ရပါတယ်ဒါအရှိမထည့်တဲ့ password ကိုပဲထပ်ပြီးတော့ထည့်ပေးရတာဖြစ်ပါတယ်မှန်မှရမှာပါအရှိမထည့်တဲ့ password အတိုင်းမှန်မှရမှာပါခုဒါဆိုရင်ကျွန်တော်လုံးလိုက်တယ်မှားနေတယ်အရှိမထည့်တဲ့ password ကကျွန်တော်မှားနေတဲ့အတွက်ပြန်ပြီးတော့ရရတာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ပြီးသတ်မှတ်ပြီးပြန်ထည့်ပေးမယ်ကျွန်တော်ရှိရ password နဲ့အနောက်က password မတူလို့ဖြစ်ပါတယ်ဟိုဒီကကျွန်တော် password အတူတူဖြစ်အောင်ထည့်ကြည့်လိုက်ပါမယ်ဒါဆိုတော့ကျွန်တော်ရပါပါပြီဒီလိုရသွားပြီဆိုရင်တော့ကျွန်တော်ဒီနေရာမှာဖုန်းနံပါတ်လေးကိုထည့်လိုက်မယ်ဒီလိုထည့်ပြီးဒီမှာ recover email ဆိုတာကိုနောက် email တစ်ခုရှင်းထည့်လို့ရပါတယ်မထည့်ဘဲနဲ့ကျွန်တော်တို့ဒီမှာကိုယ့်ရဲ့မွေးလတွေမွေးရက်တွေမွေးတဲ့ခုနှစ်တွေကိုဒီနေရာမှာဖြည့်ပေးရမှာဖြစ်ပါတယ်ဒါအတိအကျကြီးတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဒီ1990အကျော်ပိုင်းပေါ့နော်အဲ့လောက်ပဲပိုကောင်းပါတယ်ဒီမှာယောက်ျားလားမိန်းမလားရွေးမယ်ကျွန်တော်မေးကိုရွေးလိုက်ပါတယ်ယောက်ျားလေးဆိုပြီးတော့ next ကိုနှိပ်မယ်ပြီးသွားရင်ကျွန်တော်စံထပ်နှိပ်မယ်ထပ်နှိပ်ပြီဆိုရင်တော့သူ့ရဲ့ကုတ်ကလေးတစ်ခုပေါ့နော်ကျွန်တော်ဖုန်းနံပါတ်ကနေပို့ပေးပြီးဖြစ်ပါတယ်အဲ့ကုတ်ကလေးကိုကျွန်တော်ကဒီမှာပြန်ဖြည့်ပေးမှာဖြစ်ပါတယ်ဒီလိုဖြစ်ပြီးသွားရင်ဒီမှာ yes I am လို့နှိပ်ပါ
ပြီးရင် privacy တင်သူရဲ့စီကံတွေကိုလိုက်နာဖို့ပြောတာပါကျွန်တော် agree ကိုနှိပ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ Gmail account တစ်ခုကိုဖွင့်ပြီးတော့